Okay, alumni mingla ba sro bwa na de united shu ga ni chu so ba de. So di ni ga lo da mani ga shin mai ga za ka de da ba na la Arsenal ne united tin ye pwe bi 30 che bwa. So pwe sin ga a myi lo pyo sia ma shi u da jaung video ga lo shi ma mo u sait cha ba. So chan lo credit ga naw so na pwe ma tat mat be ya shi tha de. Champion united tin go shou ne le shi Arsenal go tay ye cha de. So a khu lo myo bwa no di pwe sin ni ga ko a mat ya yu tin ne pwe sin ni ma de ke ma ya shi ka de ka jaw chan lo credit tin ma ga ti phi phi ne a sin ni ga cha la bu shi ni de. အဲ့ဒါမှလက်ရှိမှာလက်စတာစီးတီးတင်းကအကွေဒီနေ့ပွဲစဉ်တာသူတို့ဒါနီးပြသွားလီယူနိုက်တက်လာလာမသိဘူးတွေ့တွေ့ပြီမှာဆိုတော့အဲ့ဒီပွဲစဉ်တာနိုင်ခဲ့မယ်ဆိုလို့ကျွန်တော်တို့ကအဆင့်3ကိုရောက်သွားမယ်လက်စတာကကျွန်တော်တို့တက်မှတ်တာနေလာနှက်မှတ်တာနေလာမသိဘူးအပေါ်ကိုတက်သွားမယ်ဆိုတော့ရိုနီသားတွေမှာကျွန်တော်တို့ကလည်းတင်းကနောက်ပိုင်းနေမှာဆိုလို့ချင်းပြန်ပြီးတော့ဘောနော်ဂျာလက်တွေကျလာ
ခဲ့မနီကပွဲတင်ဆိုလို့ရှင်ဗျာအန်တိုနီမာရှယ်ကိုထဲတာဘလောက်တော့မှားသွားတယ်ဆိုတော့သိရယ်ကျွန်တော်အနေနဲ့လည်းအဲ့ဒီပွဲတင်မှာမထည့်စီခြင်းနေဘူးဘာလို့လဲဆိုတော့ဒုတိယပိုင်းမှာတိုက်စစ်မှာအပြောင်းလဲလောက်တာလို့ဘာလို့ကိုကျွန်တော်တို့မျှော်မှန်းလို့ရပြီမဲ့လက်ရှိမှာတော်တော်လေးကိုအဆင်မပြေတာဆိုတော့အူရီဂနာဆိုးရှာအနေနဲ့လည်းသူလည်းသူပိုင်းတော့သိလိမ့်မယ်လို့တော့ထင်တယ်မာရှယ်ကိုမထည့်တင်မယ်ဘာကြောင့်ထည့်တာလဲပေါ့နော်ဆိုတော့ကွင်းလင်ကစားမတယောက်နေမှာသူကပော့ပါကိုပြန်ပြီးတော့အထိုင်ချစေချင်တာကြောင့်မာရှယ်ကိုထွက်ခဲ့တယ်ပြည့်ရှင်ပေါ်တော့ဒီပေါ်တော့ဒါဒန်ရသွားတယ်တူမနီကိုထုတ်ခဲ့တယ်ဆိုဒီပဲအဲ့ဒီညမှာကျွန်တော်ဗန်နဘိတ်ကစားလို့ရတယ်မာတစ်ရှိတယ်ဗျာတကယ်ကိုကျွန်တော်တို့မျှော်မှန်းထားလို့ရတဲ့ကစားမတွေအများကြီးကစားလို့ရတယ်ဒါပေမဲ့အန်တိုနီမာရှယ်လိုကစားမမျိုးကိုထည့်လို့ကမဖြစ်ဘူးဒါကိုသူ့အနေနဲ့ပေါ်တော့လေးလူရှုခဲ့တာလားဒါမှမဟုတ်အန်တိုနီမာရှယ်ကမထည့်မှကိုဖြစ်မှာလားဆိုတဲ့အကြောင်းမျိုးကြောင့်သူထည့်ခဲ့တာတော့မသိဘူးအဲ့ဒီကစားမတယောက်ဝင်လာခြင်းကပဲကျွန်တော်တို့ကလပ်တင်ကိုလုံးဝကိုတန်ဖိုးပြီးပြတ်သွားစေခဲ့တာအထူးသဖြင့်ဒုတိယပိုင်းမှာအရန်ကိုတိတာစွာတိခဲ့တယ်ဘာသူဘာမှလုပ်လို့မရတော့ဘူးအာဆင်နယ်တင်ဘက်ကလည်းသူတို့ရဲ့တန်ဖိုးကိုမြင်လာတဲ့ဝီလျံကိုထည့်တယ်ဒါကဂါဘရီယယ်မာတင်နီကိုထုတ်တယ်ပေါ့နော်ဆိုတော့ဒီလိုမျိုးတွေထည့်ပြီးတော့ကျွန်တော်တို့ကလပ်တင်ဘက်ကိုထောက်ချောက်ဆိုလိုတိုက်ရိုက်စင်လာတာဒုတိယပိုင်းမှာအာဆင်နယ်ဘက်ကအပြောင်းလဲကြီးအများကြီးတွေ့ရပြီမဲ့ကျွန်တော်တို့ကလပ်တင်ဘက်မှာဘာမှမတွေ့ခဲ့ရဘူးဆိုတော့ဂိုးရလက်ကလည်းတစ်ဖက်ကိုဂိုးမရှိသေးဆိုတော့အများကြီးတော့ပြောစရာမလိုဘူးဒါပေမဲ့လက်ရှိနေထားရဗျာကျွန်တော်တို့ကလက်ရှိချက်ကိုကြည့်ကြည့်လိုက်ဒီကျွန်တော်တို့မှာပွဲထွက်လူစင်းဆိုလိုကျွန်တော်တို့တိတ်အားရတာပေါ့နော်အာဆင်နယ်တင်ဘက်မှာဘယ်သူမှမပါဘူးအာဆင်နယ်မှာရော်ဟိုးတင်ပါပဲဒေးဗစ်လူးဝစ်ဒါဆက်တွဲနဲ့ဟန်တာဘယ်လာရင်းဆိုတော့ကီရင်ဒီယာနီတို့မပါဘူးဂါယိုစာကာတို့မပါဘူးဆိုတော့ဒီလိုမျိုးနေထားရနေတော့မှသူတို့ကသူတို့လူချင်းနဲ့ရလက်ကိုရသွားခဲ့တယ်ဆိုတော့သူတို့ကတော့ဒါသူတို့အတွက်တည်ထမရရင်ကျင်းနေရမယ်နေထားပဲဘာလို့လဲဆိုတော့သူတို့ကတဖြည်းဖြည်းအမှတ်တွေမဆုံးရှုံးဖို့ကြိုးပမ်းလာတဲ့ကလပ်တင်ဖြစ်သလိုအမှတ်တက်ဖို့အတွက်ပို့ပြီးတော့ကြိုးပမ်းလာတဲ့ကလပ်တင်ဆိုတော့ကအသင်းကြီးတွေနဲ့တွေ့တဲ့ကသူတို့အတွက်တည်ထမဆိုတော့ကဒါသူတို့အတွက်အဆင်ပြေတယ်ဒါပေမဲ့ကျွန်တော်တို့အတွက်တော့လုံးဝအဆင်မပြေဘူးဆိုတော့အာဆင်နယ်တင်းကိုအထင်သေးလို့ပြောတာတော့မဟုတ်ဘူးအာဆင်နယ်ကလည်းတကယ်ကိုရင်ဆိုင်ရခက်ခဲတဲ့ကလပ်တင်ဆိုတော့ကြောင့်မင်းညာကတွေ့ခဲ့တာပဲဘာလို့လဲဆိုတော့ဗျလက်ရှိမှာကျွန်တော်တို့ကလပ်တင်ကအမှတ်တွေကိုမရောဖို့အောက်ကိုရော့ချမသွားဖို့အတွက်ကျွန်တော်တို့ကဒီလိုမျိုးပွဲစဉ်တွေကိုတော့ကျွန်တော်တို့ကနိုင်မှဖြစ်မယ်ဒါမှန်တယ်ပြောလို့ရှိရင်အာဇနယ်တင်းနဲ့တည်ရွေးဘွဲကပြီးခဲ့တဲ့နေ့ကရှက်ဖြူကိုသာနိုင်ခဲ့မယ်ဆိုရင်တည်ရွေးကလက်ခံလို့ရတယ်။ဒါပေမဲ့လက်ရှိမှာရှက်ဖြူကိုရှုံးနေခဲ့တာကြောင့်အာဇနယ်ဘွဲစဉ်ကတည်ရွေးကကျွန်တော်တို့အတွက်လုံလောက်တာတော့မဟုတ်ခဲ့ဘူး။ဆိုတော့နှွေးပြနီးပြပြီးသူအိုဒီဂနာဆိုးချကတော့ဗျာပွဲပြီးမှပြောထားတာပဲ။ဒီပြပြနဲ့ပို့ပြီးတော့ကောင်းမွန်လာတယ်လို့ပါတော့။တချို့ကစားမတွေစီကနေပြီးတော့သူလူချင်းတွေရခဲ့တယ်လို့ပါတော့။သူလူချင်းကလည်းရခဲ့တဲ့ကစားမတွေမင်းညကပွဲစဉ်မှာအများကြီးမရှိဘူးဗျာ။မလိုဘဲကျွန်တော်တို့ဒီအဝါကက်တွေအများကြီးထိတယ်။ဒါတော်တော်လေးကိုစိုးရတဲ့ရပဲ။ဆိုတော့ပော့ပါဝါကက်တွေလည်းမကွန်ရအဝါထိတယ်၊ဘီဇာကဝါထိတယ်လုံးဝကိုနားမလည်နိုင်ဘူးပြဒါတွေကအဝါထိတရားချောင်းကိုမရှိဘူးဆိုတော့သိကြမလားဆိုတော့ဘလူးပဲနေနေထားတာဒါတာအဝါကတော့ဒိုင်းချောင်းဆိုင်တာကိုပြောပါဦးလို့ဆိုတော့ကျွန်တော်တို့တွေကဒီဒိုင်းလူကြီးကတိတ်တော့မဟုတ်ဘူးပြသိကြမလားဆိုတော့ရက်ရှ်ဘုတ်ကလည်းနောက်ပိုင်းပွဲစဉ်မှာတော်တော်လေးကိုဝေဖန်ခြင်းစရာဖြစ်လာတယ်အန်တိုနီမာရှယ်ဆိုလို့ရင်ပြောကိုမပြောချင်တော့ဘူးဆိုတော့နေထားနေမှာရက်လက်တွေကကြပါတယ်သူကစားမတွေကလည်းလုံးဝအားရစရာမရှိတော့ဘူးဆိုတော့ဒီကြားထဲကမှနီးပြပြီးသူအူလီကလည်းပေါ့နော်ဒီပေါ်အဆုံးဖြတ်ချက်တွေကမှားတယ်ဒီလူထုပ်ပုံတွေကမှန်ပြီးမဲ့လူစားလဲမှုတွေမှာလိုအပ်ချက်တွေရှိနေတဲ့အခါမှာကျွန်တော်တို့ကလပ်တွေတော်တော်လေးတော့ယုံကန်ရတယ်ဆိုတော့မနေ့ကကျွန်တော်တို့ကဗျာဒီကျွန်တော်ထွက်စေခြင်းနဲ့ကစားမရဖြစ်တဲ့လူရှော့မကွန်ရလင်းနီတော့ပီဇာကတို့ထွက်လာတယ်ပြီးလို့ရှင်တိုမီနီဖရန့်နဲ့ဒါအကောင်းဆုံးပြင်ဆင်လာခဲ့တယ်ဆိုတော့အဲ့ဒီမှာဆိုလို့ရှင်လည်းပဲတကယ်ကိုစိတ်ချရတဲ့ကစားမတွေဗျာဘယ်လိုလဲပော့ပါနဲ့ဘရူနိုဖရန့်နဲ့ကတိုက်စစ်လိုက်မယ်ရက်ရှူနဲ့အက်ဒီဆန်ကာဘာနီရှိတယ်ဆိုတဲ့ကကျွန်တော်တို့ကလပ်တင်ရဲ့ပွဲထွက်လူချင်းကအရန်ကိုကောင်းမွန်ခဲ့တယ်ကျွန်တော်တို့လူချင်းနဲ့ကစားမတွေကြီးပဲဖြစ်ခဲ့တယ်လို့ပြောလို့ရတယ်ဗီတာလင်းနီတော့နေရာမှာဗျာတော့အဲ့ဒီပိုင်းကလွဲလို့ရှင်ဆိုတော့ဘလို့နေထားမှာပဲဖြစ်ကျွန်တော်တို့ကတော့အကောင်းဆုံးရှင်ပြန်နိုင်မယ်လို့ထင်ခဲ့တယ်ဒါပေမဲ့ပွဲစကြတဲ့ကကျွန်တော်တို့ကလပ်တင်က15မိနစ်လောက်ဒီတော်တော်လေးအဆင်မပြေခဲ့ဘူးအဲ့မဲ့နောက်ပိုင်းတွေမှာပို့ပြီးတော့အဆင်ပြေလာတယ်။အဲဘယ်နေရာမှာပြန်လဲပျောက်ဆုံးသွားလဲဆိုတော့မာရှယ်ပြန်ဝင်လာတဲ့ခါကျတော့ကျွန်တော်တို့ကလည်းတော်တော်လေးကိုစိုးသွားတယ်ဆိုတော့မာရှယ်ကိုအပြစ်ပြောချင်တာမဟုတ်ပေမဲ့သူ့ကိုလဲတဲ့နီးပြပြီးသူ့အိုဒီဂနာဆိုရှာရဲ့ဘောနော်ဒီပေါ်ကစားသမားလူလဲပုံကပုံသေးကြီးတစ်ခုလိုဖြစ်နေတယ်ဗျ။ဘာလို့လဲဆိုတော့သူ့အနေနဲ့မာရှယ်ကဘာလို့လဲဆိုတော့အရင်နေ့ကပွဲစဉ်တွေကြောင့်သူ့ကိုအနာပေးသွားဖို့လှုပ်ထားပြီးမဲ့သူကပကုန်းတယ်ရလဲရရှိတာလို့တကယ်တော့အနာပေးခဲ့တာမဟုတ်လို့ချင်းဒီနေ့ပွဲစဉ်မှာလဲဒါပွဲထွက်လာမယ့်ပုံစံတော်ရှိတယ်ဆိုတော့ဘာလို့လဲသူ့ကိုချက်ချင်းဆိုသလိုလဲတာကိုပဲကြည့်လို့ချင်းသူဘယ်လောက်ထိမာရှယ်ကိုတုံးကျင်နေလဲဒီပေါ်ဖြစ်နေတယ်ဆိုတာလည်းဘာလို့သူလှုပ်ချင်နေလဲဆိုတာကျွန်တော်တို့တွေသိလို့ရတယ်ဗျာဆိုတော့ဒီနေ့မှာကစားမတွေကအများကြီးခြေပေါ်မသွားဘူးဘာလို့လဲဆိုတော့
အစနေနဲ့ကျွန်တော်တို့လည်းကလပ်တင်ကြရမှာကစားပွဲတွေကအများကြီးကွာဟာမှာမထားဘူးဒုတိယပိုင်းကျမှသာအစနေတင်ကနည်းနည်းပိုကောင်းလာတယ်ပေါ့နော်သူတို့ရဲ့ကစားကုန်တွေကိုထိအောင်အသုံးပြုလာနေတယ်ဆိုပေမဲ့ကျွန်တော်တို့ကလပ်တင်မှာအားရချင်းနဲ့ဆရာအများကြီးမရှိခဲ့ဘူးဆိုတော့ပေါ်ပါကိုကျွန်တော်တို့ကအများကြီးမပြောတော့ဘူးဘလူလိုဖန်တဲ့ကလည်းပထမပိုင်းမှာဘလုံးပြတ်တာတွေများတယ်ဆိုပေမဲ့ကစားမဖြစ်
အစမပြုတ်ပြပြီးခဲ့တဲ့နှစ်တွေကလည်းဒီလိုမျိုးတကူကောင်းဆန်တာတွေဒီလိုမျိုးသူရဲကောင်းဆန်နေတာတွေကြောင့်ကျွန်တော်တို့ကလည်းဒီကောင်းကိုအဝိုင်းဝေဖန်ခဲ့ကြတယ်ဆိုတော့နောက်ပိုင်းတွေမှာသူပြန်လဲပြင်ဆင်လာပြီးမယ်အခုနှစ်ရှိနောက်ပိုင်းရလက်တွေတောက်လျှောက်လဲကောင်းလာရောကစားမတွေကဖောက်လာရောနောက်မျိုးတွေကလုံးဝအစမပြေဘူးဆိုတော့အဒီဇင်ကမ္ပဏီကလည်းမနေ့ကအများကြီးတော့မလုပ်လုပ်သွားနိုင်ကြတာမရှိဘူးဒါပေမဲ့သူကြောင့်900လူနီးပါးအခြေအနေတွေအများကြီးပိုင်ဆိုင်ခဲ့တယ်ဆိုတော့ဘလိုပဲဖြစ်ဖြစ်ကျွန်တော်တို့ကလည်းဒီမှာကတူချင်းစွမ်းဆောင်ရည်တွေမှာပြောစရာကစားမတွေတိတ်မရှိဘူးဆိုပေမဲ့နီးပါးပြစ်သူဦးဒီကနာဆိုရှာရဲ့လူစားလဲပုံတွေဦးဒီကနာဆိုရှာရဲ့လူလဲဆိုတော့ဘာလို့ဆုံးဖြတ်ချက်အမှားတွေကကျွန်တော်တို့ကလပ်တင်ကို3မှတ်ရော့စီခဲ့တယ်ဆိုတော့လက်ရှိမှာအသင်းရဲ့ရလက်ကလည်းနေနေတော့စိုးရင်စရာပဲဆိုတော့ဒီနေ့ပွဲတင်ကိုကျွန်တော်ခြုံကြည့်မယ်ဆိုလို့ချင်းကျွန်တော်တို့ကလပ်တင်ကဘလူတိုက်စစ်စင်တာစင်စင်တာမှန်းကိုမသိဘူးခါတိုင်းတော့ကမှအော်လူရှော့ရဲ့ဘက်ကနေပြအသေးလေးတိုက်စစ်စင်တာတံပြန်ဆိုလို့ချင်းတော့ငါတို့က random သွားပြီမယ်ကျွန်တော်တို့ကဒီဘာလို့အမှန်တကယ်ကိုဘက်ကတိုက်စစ်စင်ကစားပြီဆိုလို့ချင်းလူရှော့ရဲ့ဘက်ကနေကစားတာဆိုပြီးတော့ free toll လို့ရပြီမယ်လက်ရှိနေတာကလူရှော့ကလည်းသူ့ဘက်မှာအန်တနီမာရှင်ကအခြေဆက်ကမမီဘူးဆိုတော့လူရှော့ကပို့ပြီးတော့ကောင်းလာတဲ့ကစားမတယောက်ဖြစ်တယ်လို့ရှိရင်ဘောနဒီဘာအဒီဇင်ကာဗာနီကပို့ပြီးတော့သူ့နေရာတစ်ခုတွေ့တင့်တော်လာတဲ့ကစားမတစ်ခုဖြစ်တယ်ဆိုပြီးမဲ့ကျွန်တော်ကလပ်တင်ရာဆိုလို့ကျွန်တော်မာရှယ်တို့ကပါတော့ကလုံးဝကိုအဆင်မပြေဘူးဆိုတော့ပေါ့ပါကလည်းသူ့ရဲ့ပုံမှန်ခြေသွန်းပြသဖို့ဆိုတာကတော့သူလုံးဝဘာမှအများကြီးလုပ်ပြနိုင်ခြင်းမရှိတဲ့နေရာမှာအထိုင်ချပြီးတော့ကစားတဲ့ကာမှာသူ့စီကလောင်းပတ်စ်ကလွယ်ရင်ကျွန်တော်ကထွက်ဖို့မရှိဘူးလောင်းပတ်စ်ထွက်ဖို့ဆိုတာလည်းကျွန်တော်တို့ကတံပြန်ကစားမှရမယ်အခုလက်ရှိပွဲစဉ်ကကျွန်တော်တို့ကဖိကစားတယ်ဆိုတော့ကပေါ့ပါစီကနေပြီးတော့လောင်းပတ်စ်တွေကအရင်ကြီးအကျိုးမရှိခဲ့ဘူးမမြင်ခဲ့ရဘူးဆိုတော့ဘရူနိုဖာနန်ဒက်ကတော့မက်ပါတီရဲ့အောက်ရောက်နေတယ်ဘာလို့လဲဆိုတော့သူ့ကိုပံ့ပိုးမြေကစားမှမရှိဘူးလူမျိုးနေသားတွေမှာကျွန်တော်တို့ကလပ်တင်မှာကလိုအပ်ချက်တွေကအများကြီးပဲကလပ်တင်တစ်ခုလုံးကိုမေးခွန်းထုတ်စရာလိုဖြစ်လာတယ်ဆိုတော့ဒီနေ့ပွဲစဉ်မှာကအထူးသဖြင့်တော့ဒါနမဩဘကဆာကာတို့ဟိုပါတီယာနီတို့လိုကစားမတွေပါဝင်ခြင်းမရှိခဲ့ဘူးဥပါမီယန်တို့မပါသေးဘူးကျွန်တော်တို့ကလပ်တင်မှာကျွန်တော်တို့လိုချင်တဲ့ကစားမတွေရှိတယ်ဘလူဘားကြောင်မနော်ဘားကြောင်လဲဆိုတာတော့စဉ်းစားလို့မရဘူးအိုရီဂနာဆိုကြကနောက်ပိုင်းနေမှာဆိုတော့အရေးကြီးတဲ့ပွဲစဉ်မှာညီကိုတို့ပြောသလိုပဲအရေးကြီးတဲ့ပွဲစဉ်မှာကျွန်တော်တို့ကလပ်တင်ကဒါဆဖောက်လာပြီပဲရတယ်မလားဆိုတော့ကျွန်တော်တို့ဒီပြောချင်တာကဆိုတော့ဒီလိုလုံးနေဆိုလို့ချင်းတော့လီနိုကောင်းတာတို့ဘာလို့လဲပါပြီမဲ့ကျွန်တော်တို့ကလပ်တင်ဘက်မှာဆိုလို့ချင်းလည်းဗျာအန်ဒီရရှိတဲ့လုံးနေရှိကြတယ်ဗျာဥမာလာကာဆက်ရဲ့ပြသားဘာလို့လာကာဆက်လူကစားမမျိုးကဖရီကစ်ကန်တာတိုင်မှန်သွားတယ်လို့ဘာလို့စဉ်းစားလို့ကိုမရဘူးဆိုတော့တိုင်မှန်ပြီးထွက်လာတယ်ပြီးလို့ချင်းဒေဗစ်ဒီကီယာကာကွယ်ခဲ့တဲ့အလုံးနေဆိုလို့ချင်းဒါတွေကကျွန်တော်တို့ကလပ်တင်ကကန်ကောင်းခဲ့တာလို့ဆိုရမှာပဲဖြစ်တယ်မဟုတ်လို့ချင်းတော့ကျွန်တော်တို့ကလပ်တင်ကရတဲ့အောင်ဆိုးသွားနေတဲ့အနေထားမျိုးကိုဘက်ကအနိုင်ရဖို့ကြိုးပမ်းရမယ့်အချိန်မှာအာပေါ့အလွဲလွဲချော်ချော်လေးကြောင့်ကျွန်တော်တို့ကလပ်တင်ကလက်ရှိမှာရလက်တွေကတဖြည်းဖြည်းပြန်ရော့လာရပြီဒါကကောင်းတဲ့လက္ခဏာတော့မဟုတ်ဘူးဆိုတော့လာမယ့်နေ့ဒီမှာကျွန်တော်တို့ဘာတွေဆက်လုပ်နိုင်မှာလဲဝီဒီကနာဆိုရှာရကောင်ဒီကစားမတွေနေပြန်တက်သမတ်ထဲသွားမှာလားဒီမှာတော့အန်တိုနီမာရှယ်တို့မာကယ်ရက်ရှိုးတွေနေတက်သမတ်ထဲသွားမှာလားဟုတ်တယ်မာကယ်ရက်ရှိုးကတကူကောင်းစံတီတိုင်အောင်ကျွန်တော်တို့ကလက်လွတ်ထားလို့မရတဲ့ကစားမဆိုပြီးမာရှယ်ရဲ့နေရာကိုလည်းကျွန်တော်တို့ကစဉ်းစားလာမယ်အခုလက်ရှိနေထားတဲ့ကျွန်တော်တို့ကမာရှယ်ကိုသူ့ရဲ့နေရာမှာနေရာကိုလုနိုင်မယ့်ကစားမတယောက်ဆိုပြီးတော့တီးတန့်ကြီးမရှိသေးတာကြောင့်မာရှယ်ကတော့ပုံမှန်ပွဲထွက်ခွင့်နေတာရနိုင်စေပဲဆိုတော့ဒါမင်းနေ့ဒီမှာလည်းမာရှယ်ကို3ဦးမှာပဲကျွန်တော်တို့သိတယ်ဒါတွေကိုပြောလို့မရအောင်3ဦးမှာပဲဒါပေမဲ့ဗျာအရှိမအာမက်ဒီယာလို့ထွာဝေးတို့ကစားမတွေရှိတဲ့အခါကျတော့ရှင်တော့ရက်ရှိုးကိုသာဘယ်ချမ်းသွားလို့ရှင်မာရှက်ကနေရာပြောက်ဖို့ရှိတယ်။အဲ့ဒီမှာမာရှင်နဲ့အဒီဇင်ကာဗနီပဲနေရာလုရောက်ဖို့ရှိတယ်ဆိုတဲ့နေသားမျိုးတွေမှာညီပြပြစ်သူအူဒီဂနာဆိုရဘလူးစီစဉ်လာမှာလေ။ကျွန်တော်တို့ကလည်းတင်ကပြီးခဲ့တဲ့မနေ့ကအာဆင်နယ်နဲ့ပွဲစဉ်မှာအားရကျင်းနေစရာဘာတွေရှိခဲ့လဲ။ဘာမှမရှိခဲ့ဘူးဗျာသိတယ်မလား။ဆိုတော့မနေ့ကကျွန်တော်တို့ကြည့်မယ်ဆိုလို့စတိတဲ့ကိုကြည့်မယ်ဆိုလို့ရှင်အာဆင်နယ်ကကျွန်တော်တို့ကလည်းတင်မှာကို9ပေါက်ကန်တယ်မှု18ချိန်ရှိတယ်။အဲ့ဒီတွေကပါ9ပေါက်တက်မှု3ချိန်ရှိတယ်။ဒါတော့မှဘာမှမှန်တာတွေမပါသေးဘူးနော်။ဆိုတော့ဒေဗစ်ဒီကီယာကာကွယ်တာတွေဘာတွေနဲ့တင်ကိုကျွန်တော်တို့ကကို9ပေါက်တက်မှု3ချိန်ရရှိအောင်ဆွမ်းဆောင်ခဲ့ကျွန်တော်တို့ဘက်ကအာဆင်နယ်ဒီဘက်ကို9ပေါက်ကန်တယ်မှု14ချိန်ပဲရှိတယ်ဆိုတော့အာဆင်နယ်တင်းဟာတသိန်းလုံးတက်သိန်းလုံးစင်းပုံစံနဲ့ကစားခဲ့ပြီးတော့ကျွန်တော်တို့ကလပ်တင်ဘက်ကတိုက်စစ်စဉ်သူတို့ရဲ့ကိုယ်တော်ကစားမတွေကအေရီယာထဲမှာပြုံနေရောဒါတွေကတော့ဒါသူတို့ရဲ့ strategy ကျွန်တော်တို့ဘာမှသွားပြီးတော့ပြောလို့မရဘူးမင်းတို့ဖောက်နိုင်ရင်ဖောက်မဖောက်နိုင်ရင်ဒါပဲဆိုတော့အဲ့ဒီ9ပေါက်ကန်တယ်မှု14ချိန်နေကမှာကျွန်တော်တို့က9ပေါက်တက်မှု3ချိန်ပဲရှိတယ်ဆိုတဲ့ခါကတော်တော်လေးတော့အာနေတယ်ဘာလို့အဲ့လိုပြောလဲဆိုတော့ဒီဘက်တော့ဒီဘက်ဘာလို့ဆိုတော့ကျွန်တော်က14ချိန်မြောက်အသင်းကြီးတသိန်းနေနဲ့9ပေါက်ကန်တယ်မှု17ချိန်ရှိ14ချိန်ရှိတာကဘာကြောင့်9ပေါက်တက်တာ3ချိန်ပဲရှိရတာလဲဟုတ်တယ်မလားဆိုတော့အာဆင်နယ်တင်းဘက်ကတော့ဒါထားတော့ပေါ့နော်ဒါကျွန်တော်ကကိုကလပ်တင်းတွေကိုပြောနေတယ်ဆိုတဲ့အခါကျတော့တိုက်စစ်မှာထိရောက်မှုတွေကအားနေတယ်ဆိုတာတဲ့အာဆင်နယ်တင်းရဲ့နောက်တန်းကစားမတွေကအသေးလေးဖြတ်ထုတ်တာတွေလည်းပါတယ်ပြီးလို့ကျွန်တော်ကိုသမားလီနိုကောင်းတာတွေလည်းပါတယ်ဆိုတော့အာဆင်နယ်တင်းတော့ချီးကျူးစရာပဲသူတို့လိုချင်တဲ့ယူရလည်းရရှိသွားခဲ့တယ်ကျွန်တော်တို့ကတော့ကိုလိုချင်တဲ့ရလည်းမရခဲ့ဘူးဒါတွေကကျွန်တော်တို့လိုချင်တဲ့ရလည်းမဟုတ်ဘူးဆိုတော့အဲ့ဒီတွေကကျွန်တော်ကဘောလုံးပိုင်ဆိုင်မှုဆိုလို့ချင်း59ရာခိုင်နှုန်းရှိတယ်ဗျာသူမသားကိုသူမသားပဲဘာလို့လဲဆိုတော့ပထမပိုင်းမှာကျွန်တော်တို့ကအများကြီးဖိအားပေးကစားတယ်ဒုတိယပိုင်းမှာလည်းဖိအားပေးကစားတယ်သူတို့ကတော့တသိန်းလုံးတက်တသိန်းလုံးဆင်းပြီးတော့သူတို့စီကိုဘောလုံးရလို့ရှိရင်ဘောလုံးမပြည့်အောင်အကောင်းဆုံးထိန်းကစားတယ်ဒီကကတော့မဲ့ပါတီစီကနေပြီးတော့ပထမပိုင်းမှာတံပြန်နေတဲ့သူတို့ကပါစင်နေပြီးတော့နီကိုလက်ပီပီကိုအရန်အားကိုးခဲ့တာဖြစ်ချင်တော့သူတို့နောက်ထပ်အားကိုးမယ်လို့ကြံထားခဲ့တဲ့ကစားမဖြစ်တဲ့ဂါဘရီယယ်မာတီနယ်လီကပြောသလောက်ထိလုံးဝမလှုပ်နိုင်ခဲ့ဘူးဘာလို့လဲဆိုတော့ပေစာကာရဲ့
one by one kemu ga totori kaung ne so lo lu shok ga di ne pwe tin ye defend team ma nen nen li a yauk ni ga de so mi ya tu si ga ni bi lo chinaru ga nyan ne a pyu mu nyoe do ma twei ga ya bu so lo blue pyo pyo chinaru kle tin ba ga bolong pi pyo mu ni mya de bolong pai sai mu ni mya de so bi me pai ka sa de kle tin ni ne so lo chin chinaru kle tin ga dong wa ko a khun yi a pai khun yi de phan di bu ga yong kan ni ya do me so lo chinaru kle tin ha di pyet na ko le phye shin mu lo de ဒီနေ့ပွဲဒီမှာကျွန်တော်က sub taking နေကိုကြည့်မယ်ဆိုလို့ချင်းနဲ့ Arsenal တင်းဘက်ကပဲကိုဘောဝင်နေဟန်တာတွေပဲကောင်းတဲ့လိုက်သူတို့ exam မှာကျွန်တော်ဘက်ကတိုက်လိုက်လို့ပေါ့နော်နည်းနည်းလေးကိုပေါက်တဲ့သွားတယ်ဆိုတော့တော်တော်ကြီးကိုရှားတယ်ဆိုတော့ sub taking နေမှာလည်းကျွန်တော်တို့ကလုံးဝကိုပြင်ဆင်ရမယ်ပြီးလို့ရှိရင်အန်တိုနီမာရှယ်ရဲ့ပြဿနာကိုနီးပြပြီးသူ Oligana ဆိုကြပြင်ဆင်ရမယ်သူလာမယ့်နေ့ဒီမှာဘသူကိုထည့်ချင်တာလဲမာရှယ်ကိုဆက်လက်သုံးဆွဲနေအောင်မလားဒါတွေကမေးခွန်းထုတ်စရာကျွန်တော်တို့က exam တရားကိုဗျာညီကတို့ပြောသလိုပဲ exam တရားကိုအခွင့်အရေးပေးတာကလုံလောက်တဲ့အခွင့်အရေးဆိုတာကကောင်းပြီပဲပေါ့နော်ဒီလုံလောက်တဲ့ထက်ပိုသွားလို့ရှိရင် exam ကသူ့ကိုမဖြစ်မအာငါလူရဲဆိုတော့ငါကိုမသွင်းလို့မရဘူးငါမပါလို့ရှိရင်မရဘူးသူငါမှမသွင်းဘူးဘသူသွားတော့မှလဲဆိုတော့စိတ်ထားမျိုးဝင်နေခဲ့လို့ရှိရင်ငါခြေသွမ်းပြပြမပြပြပါနေရတာပဲကွာဆိုတော့ပုံစံမျိုးဖြစ်နေတယ်ဆိုလို့ကျွန်တော်တို့ကလပ်တင်မှာကတခြားကစားသမားတွေတော့အခွင့်အရေးတွေပိတ်ပင်သွားနေတယ်ညီပြပြသူဦးဒီကနာဆိုရှယ်အတွက်လည်းအနားရသင့်တဲ့ပွဲစဉ်တွေကိုကျွန်တော်တို့ကဒါပေါ့နော်လက်လွတ်ရခဲ့တင်တယ်ဆိုတော့လက်ရှိပွဲစဉ်20ပွဲကစားပြီးသွားပြီကျွန်တော်တို့ဒီယာဒီမှာမာရှယ်ဆွမ်းဆောင်ရင်ဘယ်လောက်တွေ့ရလဲအခုလက်ရှိပြီးလို့ရှိရင်မာရှယ်ကအဲ့ဒီ20ပွဲမှာဗလန်ပွဲအထိတောင်သူကစားပေးထားတယ်ဒါတွေကိုပြန်ကြည့်လို့ရှိရင်ကျွန်တော်တို့ဒီမာရှယ်ဘယ်လောက်တိတိယာဒီမှာရလက်တွေစိုးဝါနေလဲဆိုတာကျွန်တော်တွေ့လို့ရတယ်ဆိုတော့ဒူနီဘန်နဘိတ်ဒီနေ့ပွဲစဉ်မှာတို့ဒီ2020 2021ခုနှစ်ဘောလုံးယာဒီမှာသူဘယ်နှပွဲကစားပြီးသွားပြီလဲအဲ့ဒီသူကစားခဲ့တဲ့ပွဲစဉ်တွေကရောဘယ်နှမိနစ်ကအများဆုံးကစားခဲ့ရတာလဲပြီးလို့ရှိရင်အဲ့ဒီပွဲစဉ်တွေကရလက်တွေကစားမတဲ့ data ချက်လက်တွေကိုကြည့်လို့ရှိရင်ရောသူဘယ်လောက်တိစွမ်းဆောင်ပေးထားနိုင်လဲဟုတ်တယ်မလားဆိုတော့အပြည့်အစုံအကွာကြီးပြကျွန်တော်တို့ data ချက်လက်တွေကိုပြောရင်ပို့ပြီးတော့ပြတ်သွားလိမ့်မယ်အခုလက်ရှိလောလောဆယ်ကောင်းနေတွေးထားတာတော့မှအများကြီးကွာတယ်ဗျာသိတယ်မလား15မိနစ်မိနစ်20လောက်ရတဲ့ကစားမတယောက်ကသူရရှိခဲ့တဲ့အခွင့်အရေးကိုအကောင်ဆုံးအသုံးချပြီးတော့အကျိုးပန်းပြီးတော့ကစားပြီးမြဲအန်တိုနီမာရှယ်ကိုကစားမမျိုးကလုံးဝကိုမဟုတ်ဘူးတော်တော်လေးကိုစိတ်ညစ်စရာအကောင်တော့အောင်ကိုသူ့ရဲ့ခြေသွန်းကဖြစ်နေတယ်ဆိုတော့ကျွန်တော်ကလည်းတင်တဲ့တော်တော်လေးကိုစိုးရင်စရာပဲဦးလီကနာဆိုကြနေနဲ့ကျွန်တော်ဒီရာသီမှာဆိုလို့ရှင် basic လို့ခေါ်တဲ့ premier league ကလည်းအသင်းကြီးတွေနဲ့တွေ့တဲ့အခါမှာကျွန်တော်က9နေဆိုတဲ့ကလပ်တွေမတွေ့သေးဘူးဗျာတည်ရည်ကြတယ်ပြီးလို့ရှိရင်ပေါ့နော်ဒါတည်ရည်ကြတယ်ရှုံးတယ်တည်ရည်ကြတယ်ရှုံးတယ်ဒါမျိုးတွေပဲဆိုတော့အစင်းတော့မပြေဘူးပေါ့ဗျာဒီပဲစပါးကိုရှုံးတယ်အာဆင်နယ်ကိုဝမ်းစီနဲ့ရှုံးတယ်ကျန်တဲ့ဟာဒီမန်စီလီဗာပူးကိုတည်ရည်ကြတယ်မန်စီတီကိုတည်ရည်ကြတယ်အဲပြီးလို့ရှိရင်ပေါ့နော်ဒီတခြားကလပ်တွေကိုလည်းတည်ရည်ကြတယ်ဆိုတော့လက်စတာကိုလည်းတည်ရည်ကြတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ကအကယ်၍ဆူပလာကိုအမှန်တကယ်စိန်ခေါ်ခြင်းနဲ့ဆိုလို့ရှိရင်တကယ်ကိုကလပ်အသင်းကြီးတွေကိုလည်းကျွန်တော်တို့ကဘယ်လိုနည်းနဲ့ဖြစ်ဖြစ်နိုင်မှာဖြစ်မယ်ကလပ်အသင်းကြီးနဲ့တွေ့လို့မြင်မြင်ဝမ်းစီနဲ့နဲ့2-1နဲ့နဲ့ဘယ်လိုနည်းနဲ့ပဲနိုင်မှာကိုဖြစ်မယ်ဆိုတော့ကျွန်တော်တို့ကလပ်တင်ကလက်ရှိမှာကလပ်အသင်းကြီးနဲ့တွေ့လုံးဝကိုမနိုင်ဘူးမန်ချက်စတာစီးတင်းကတော့သူတို့9-1နဲ့တက်တဲ့ပွဲစဉ်တွေကိုနိုင်တယ်ရှုံးတဲ့ပွဲစဉ်တွေကိုလည်းသူတို့ရှုံးတာပဲဒါပေမဲ့လက်ရှိအနေထားကြမန်စီးတီးကတော်တော်လေးကိုကောင်းနေပြီဆိုတော့ကျွန်တော်တို့ကလပ်တင်မှာပြင်ဆင်ကြရတယ်အများကြီးပဲဆိုတော့ကယာစီစတဲ့ကတောက်အောင်လျှောက်ပြောလာတာကျွန်တော်အပြောင်းရှိမှဆိုလို့ရင်တောက်လျှောက်ပြောလာတာဘသူတွေကိုခေါ်တင်နေဗင်ညာတွေကိုပြင်းတင်နေဘလူတွေကြံတင်နေဆိုတာတွေကိုကျွန်တော်တို့ဒီတောက်လျှောက်ဆွေးနွေးနေကြပြီမဲ့ဥရိကနာဆိုကြောက်ကိုလည်းသူတို့ကိုယ်တိုင်သိတယ်ဆိုတော့ COVID-19 ဆိုတဲ့အရာကြီးကိုအကြောင်းပြပြီးတော့ခေါ်တင်တဲ့ကစားမတွေကိုလုံးဝမခေါ်ဘူးဆိုတော့ဘလူနေထားပေမဲ့ဖြစ်ဖြစ်ဥရိကနာဆိုကြောက်အနေနဲ့လာမယ့်နေ့ဒီမှာသူပို့ပြီးတော့ပေါကောကောင်းနိုင်မလို့ရတယ်ကစားမတွေတူတယောက်ချင်းစီရဲ့ပေါ့နော်ဒီကဆွမ်းဆောင်ရင်တွေကမနီကအာဆင်နယ်တင်းတဲ့ပွဲမှာအရင်ကြီးမဆိုးဝါးခဲ့ဘူးဆိုပြီးမဲ့အဲ့ဒီမာရှယ်ဝင်လာမှုလေးကပဲကလပ်တင်းရဲ့တန်ဖိုးကိုလုံးဝပြတ်သွားကြတာကလပ်တင်းရဲ့တည်ငြိမ်နေတဲ့လုံးဝကိုအခြေကျကစားနေတဲ့ဟန်လေးကိုလုံးဝပြတ်သွားခဲ့ပြီးတော့ကွင်းလေနေရမှာဆိုတော့ကျွန်တော်တို့ကတိတိတတထိုးကြသွားကြတယ်ဆိုတော့ပေါ်ပါကသူ့ရဲ့လုပ်ကိုသူလုံနိုင်ပြီမဲ့ဖရက်ကိုကူညီပေးတဲ့အခါမှာအဆင်မပြေဘူးဗျာဘာလို့လဲဆိုတော့ဖရက်ကဟိုဘက်ကတော့မဲ့ပါတီတော့အားကိုရတာမဟုတ်ဘူးဖရက်ကဒက်ဖန်စစ်မီပြီးတာစစ်စစ်ကစားနိုင်ခြင်းမရှိတဲ့အခါမှာသူကနောက်တဲ့နှစ်ယောက်ကိုကာကွယ်ပေးလို့ပေးတဲ့ပလေးနေစတင်ဖို့အတွက်ဆိုတော့ကျွန်တော်တို့ကနောက်ထပ်သူ့ရဲ့အကူတယောက်လိုတယ်ဆိုတော့ပေါ်ပါကအကူလိုက်ပေးနေပြီမဲ့ပေါ်ပါကလည်းအကူနေရမှာသူ့ရဲ့နေရာမှာတော့သူအရင်ကြီးကျွမ်းကျင်တာမဟုတ်ဘူးတိုက်စစ်ကိုလိုက်ပါမယ်ဖန်တီးမှုတွေလုပ်ပြီးမဲ့လောင်းပါစစ်နေပြီမဲ့ဒါတွေပေါက်တူပေါက်တွေကစားမယ်ဟိုးဒင်းမီဖီကစားမယ်ဒါတွေကသူ့ရဲ့လုပ်ပဲဆိုတော့ကျွန်တော်ကျွန်တော်တို့ကစကော့မက်တူမီနီလိုမျိုးဖရက်ကိုကူညီပေးဖို့ပေါ့ကအရင်ကြီးအဆင်မပြေဘူးဆိုတော့အဲ့ဒီရဲ့ပေါ့ပိုင်နေရာကိုလက်ရှိမှာတွားရောက်ကစားတဲ့တောင်မန်ကစားမဖြစ်တဲ့မာရှယ်ကလည်းကလပ်တင်းရဲ့နောက်တန်းကစားမဖြစ်တဲ့လူရှောနဲ့လင့်ကက်ကမမီဘူးသူတို့ရဲ့ကလပ်တင်းရဲ့သူတို့ရဲ့အတွေ့ကလင့်ကက်မမီဘူးဟိုဘက်မှာကျတော့လေပီဇာကားကကောင်းပြီးတော့ရက်ရှုကအဆင်မပြေဘူးဆိုတော့ဒီလိုမျိုးတွေဖြစ်နေတဲ့နေခါမျိုးမှာကျွန်တော်ကလပ်တင်းကတည်တင်းလုံးဆိုပြီးတော့ပြောကြရွေးကြည့်ပဲဆိုတော့စိတ်ကြောင်ညစ်တယ်ပေါ့ဗျာကြည့်တယ်မလားဆိုတော့ညီကိုတို့ရောကလပ်တင်းကအမှန်တကယ်ဘာတွေပြင်ဆင်ခဲ့သေးလဲဆိုတော့လက်ရှိဇယားကိုကြည့်လိုက်မန်စီးတီးကလက်ရှိမှာပေါ့နော်ပွဲစဉ်20ကစားပြီးသွားတဲ့မနေ့ကရှက်ဖြစ်ကိုလည်းသူတို့က1စီးနဲ့နိုင်တယ်ပွဲတင်20ကစားပြီးသွားတယ်73ပွဲနိုင်တယ်9ပွဲတည်ကြတယ်2ပွဲရှုံးတယ်ဒီ2ပွဲကလက်စတာနဲ့နောက်ထပ်တင်းကဘာလဲမသိဘူးပြဆိုတော့ဒီ2တင်းကိုပဲရှုံးနေဆိုတော့သူတို့ကလပ်တင်းကတောက်ချောက်ဆိုလို့9ပွဲတွေဆက်နေတယ်ဒါတွေဟာသူတို့ကလပ်တင်းရကျင်တဲ့ရလက်ပဲအဲ့လိုမျိုး consistent ဖြစ်ဖြစ်9ပွဲပေါ့နော်ဘယ်လိုကလပ်တင်းနေပဲတွေ့တွေ့နိုင်သွားတယ်ဗျာရှက်ပြီးဆိုလို့ကျင်တဲ့1စီးသာပြောတာနိုင်သွားတာပဲပွဲတင်းတွေကပြောမယ်ဆိုလို့ကျင်တဲ့ဒီရှုံးပွဲ2ပွဲကလွယ်လို့ရှိရင်တည်ပွဲ9ပွဲကလွယ်လို့ရှိရင်ကျင်တဲ့ကလပ်တင်းတွေကိုဘယ်လိုနည်းနဲ့ဖြစ်ဖြစ်နိုင်သွားတာပဲကိုပြတဲ့ပွဲစဉ်တွေရှိမယ်ကန့်နိုင်တဲ့ပွဲစဉ်တွေရှိမယ်စိတ်လို့ရှာစိတ်လို့ရှာစရာအခိုက်အတန့်နေတဲ့နိုင်သွားတဲ့ပွဲစဉ်တွေရှိမယ်ဒါပေမဲ့ဘလူးနီနဲ့ဖြစ်ဖြစ်နိုင်ဖို့ပဲဆိုတော့အဲ့လိုမျိုးအနေထားကြောင့်လက်ရှိမန်ချက်စတာစီးတီးမှာပရီးမီးယားလိဂ်ပွဲတင်ပွဲ20ကစားပြီးတဲ့အချိန်မှာ73ပွဲနိုင်တဲ့9ပွဲတည်ကြတဲ့2ပွဲရှုံးတဲ့ရာဂို38ဂိုးပေးဂို19ဂိုးနဲ့14ဂိုးနဲ့73ဂိုးနဲ့အတူဂိုးဒီဖရက်တွင်24ဂိုးတောင်ရှိတယ်နော်ဂိုးဒီဖရက်24ဂိုးဆိုတော့ကလိုက်မှုကိုတော်တော်လေးခဲရင်လည်းရမှတ်က44မိနစ်နဲ့
ပထမနေရာမှာရက်တည်နေပြီးတော့ဒုတိယနေရာမှာကျွန်တော်တို့ရက်တည်နေယူနိုက်တက်တင်ကဒုတိယနေရာမှာ22ပွဲကစားပြီးသွားပြီ12ပွဲနိုင်5ပွဲတည်4ပွဲရှုံးဆိုတဲ့ရတဲ့ပိုင်ဆိုင်ထားပြီးတော့40နဲ့တမှတ်ဆိုတော့မန်စီးတီးနဲ့အတူလက်ရှိမှာတပွဲရော့တပွဲပိုကစားထားပြီးတော့ဗျာမန်စီးတီးတင်ကိုကျွန်တော်က3မှတ်တောင်မှာအသာပေးထားရတယ်အဲ့ဒီအောက်ကကြည့်လို့ရှင်ကျွန်တော်တို့လက်စတာဟာဒီနေ့မှာကျွန်တော်တို့သွားပါတော့ဒါနီးပြပြီးသူမာဆယ်လိုဘီယက်ဆာရဲ့လီယူနိုက်တက်တင်နဲ့တွေ့မယ်ဆိုတဲ့ခါကျတော့ကလပ်တင်းသူတို့ရဲ့လက်စတာကိုလာချီသွဲမကောင်းကိုပဲမျှော်လင့်ရမှာပဲဆိုတော့လက်စတာကပရီးမီးယားလိဂ်ပွဲတွေ20ကစားပြီးတဲ့ချိန်မှာ12ပွဲနိုင်5 3ပွဲတည်5ပွဲရှုံးရတဲ့လူ30နဲ့ကိုမရရှိထားတယ်အကယ်၍သူတို့ဒီလီကိုလာနိုင်ရပြည့်စုံခဲ့မယ်ဆိုကျွန်တော်တို့ကိုကြော်ပြီးတော့39 41လေးနှစ်ဆိုပြီးတော့ကျွန်တော်တို့ထက်တာတမှတ်အသားနဲ့တို့အဆင့်နှစ်ညမှာရက်တည်သွားမယ်ကျွန်တော်တို့ကတတိယညကိုဆင်းပြရမယ်ဒီပါဘူးကတော့အကြိမ်အဲ့ဒီဘွယ်နိုင်လို့ရှိရင်တော့မှကျွန်တော်တို့ကိုမှီဖို့ကမဖြစ်နိုင်သေးဘူး38မဲ့383ကို44တစ်ဆိုတဲ့ကကျွန်တော်တို့က4မဲ့ကွာသေးတယ်ဆိုတော့ဘလူနေသားတွေမှာပဲဖြစ်ဖြစ်ကျွန်တော်တို့ကအဆင့်1ကမန်စီးတီးက44မဲ့ဟိုးအဆင့်6ကအာဆင်နယ်က30နဲ့တမှတ်ဆိုတဲ့ကကျတော့အဲ့ဒီကြာမှာလဲ10မဲ့ကကွာနေပြီအာ10မဲ့မကောက်ဘူးနော်73မဲ့လောက်ကကွာနေပြီဆိုတော့အဲ့ဒီအဆင့်1ကနေပြီးတော့ကျွန်တော်တို့ကဒီဘွယ်နော်ဒီဘွယ်ဝက်ဆန်တင်းတီဟုတ်တယ်ဗျာဝက်ဆန်တင်းနေတီးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီပေါ့နော်ဒီပေါ့ဝက်ဆန်တင်းကအဆင့်5ပါ35မှန်နဲ့44မှန်ဆိုတော့အများကြီးကွာခြင်းမရှိဘူးကလပ်တင်းကြီးတွေကတောက်ချောက်ဆိုသလိုခြေသွင်းနေကောင်းမွန်နေတဲ့နောက်ပိုင်းဒီမှာကလပ်တင်းတွေကလည်းဟုတ်လက်ကြီးဝက်ဆန်တို့ပြီးလို့ရှိရင်ပေါ့နော်အေဗာတန်တို့အေဘီလာတို့ကလည်းတောက်ချောက်ဆိုလို့ရလက်တွေကကောင်းနေတော့ဒီပြပချင်း PR တွေပေးလာတယ်ဒီလိုမျိုး PR တွေကိုအူရီဂနာဆွေးကြကသုံးဖြတ်ချက်တွေမှန်တယ်မှန်ဖို့လိုတယ်ပေါ့နော်ဒါကြော်လွားနိုင်မှုတွေဒီ PR တွေကိုကြော်ဖြတ်နိုင်မှုတွေဆိုလို့ရှိရင်လူစားလိမ့်မှုတွေလောကကိုလိုအပ်တယ်ကစားမားတွေကိုမလိုအပ်တဲ့ကစားမားတွေကိုအခွင့်အရေးပေးတာကြီးအရန်ကိုကျွန်တော်ကြီးကိုစိုးလို့နေဆိုတော့ဒီနေ့ပွဲဒီမှာကျွန်တော်ကကိုမနီကပွဲတင်ဆိုရတဲ့မနီကပွဲတင်မှာဖြစ်ခဲ့တဲ့ဖြစ်ပျက်တွေကိုပဲကျွန်တော်ကပို့ပြီးတော့ပြောချင်တာဆိုတော့သိတော့အဆင်မပြေဘူးပေါ့ဗျာမာရှယ်ရဲ့ပြဿနာဖြေရှင်းရမယ်ဆက်ပီးတိတ်ကင်းပြဿနာဖြေရှင်းရမယ်ရက်ရှူရဲ့မေဆန်ဂရင်းဝူးရဲ့တကူကောင်းဆံမှုပြဿနာဖြေရှင်းရမယ်ဘရူနိုဖာနန်ဒက်ကိုညာကျမှာထားပြီးတော့ဘာကြောင့်တုံးနေရလဲဘာကြောင့်အမြဲတမ်းတုံးနေရလဲဆိုတဲ့ဟာကိုလည်းကျွန်တော်စဉ်းစားလို့မရဘူးဆိုတော့သူပြောသူလုံးချင်တာကတော့ကျွန်တော်မနီကအသာဝက်ချ်လောက်မှပြောခဲ့တယ်လို့ပဲအဲ့လိုမျိုးကြောင့်ဘရူနိုကိုညာချမ်းမှာထားကစားတာအဲ့လိုမျိုးနေထားတဲ့ကြောင့်ဘရူနိုကိုညာချမ်းမှာထားကစားတာညာချမ်းကလုံးဝ creative ပိုင်းမရှိလို့ဆိုပြီးတော့ဒါပေမဲ့ဗျာလီငါပွဲရှိပြီဗျာလုံးဝရုံးကန်နေရတယ်ဗျာဘရူနိုဖန်နဲ့ရုံးကန်နေရတဲ့ပွဲစဉ်တွေနောက်ပိုင်းမှာကျွန်တော်တို့ကလပ်တင်ရလက်ကောင်းနေဆိုတော့အများကြီးမရှိဘူးဆိုတော့ဦးဒီကနာဆွေးကြကလည်းဘာကြောင့်ခေါင်းမာမာနဲ့လူစားလဲတဲ့နေရာမှာဆိုလို့ချင်းလည်းပြောစရာတွေအများကြီးပဲဗျာလုံးဝလူစားမလဲဘူးလဲတင်နဲ့လဲထားတဲ့လူစားတွေကိုလုံးဝမလဲဘူးအထိုင်ပြတ်တော့မှသူတိတ်ကြောက်တယ်ဗျာပရီးမီးယားလိမှာလက်ရှိသူကဘယ်တော့ပွဲထွက်ကစားမှာ7ယောက်ကလွဲလို့ရှိရင်အပြောင်းလဲလောက်အောင်မှတိတ်ကြောက်တာဒါဒီလိမ့်မကျွန်တော်အားနေချက်ပဲဆိုတော့ဒုတိယပြန်မှာဗျာနီးစနစ်ပိုင်းမတူရင်မတူသလိုကျွန်တော်တို့ကဒီလိုလူစားလဲမှုတွေမှန်ကန်မှုလိုတယ်ဗျာသိတယ်မလားဆိုတော့ဒုတိယပြန်မှာဆိုရင်ကျွန်တော်တို့ကလပ်တင်မှာလူစားလဲမှုအားနေတယ်နီးပြပြီးသူဥဒိကနာဆိုရကဆုံးဖြတ်ချက်တွေအားနေတယ်ပြီးလို့ရှိရင်ပေါ့နော်ဒီပါပွဲထုတ်လာတာမှန်ပြီမဲ့လူစားလဲတဲ့ခါမှာပေါ့နော်အမှန်တကယ်သူ့အနေနဲ့ personal feeling ကိုအရင်ကြီးဦးစားပေးလွန်းသလားလို့ပေါ့နော်ဒါကတော့ကျွန်တော်ထင်ပါဗျာကျွန်တော်တို့တေချာတော့မသိရဘူးပေါ့ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဥဒိကနာဆိုရအနေနဲ့သူကတိုင်းလဲပြင်ရမှာဖြစ်သလိုကျွန်တော်တို့ကလပ်တင်တစ်ခုလုံးတွေ့လဲပြင်ဆင်ကြတာကအများကြီးပဲ99တဲ့ပွဲစဉ်တွေကိုမနိုင်ဘူးကျွန်တော်ကတော့ဒီပွဲတွေမှာမရှုံးဘူးဆိုရင်ပြောကူမပြောဘူးဗျာနောက်ဆုံးနှစ်ပွဲမှာတက်မှတ်ဆိုတဲ့ပြဿနာကလုံးဝကိုလက်ခံလို့မရဘူးပြကျွန်တော်တို့ကလပ်တင်တွေသိလားနောက်ဆုံးနှစ်ပွဲမှာတက်မှတ်တဲ့ဆိုတော့လာမယ့်နေ့ဒီမှာဘိုင်းနဲ့ဆက်တွေ့မလဲဆိုတော့မသိသေးဘူးဆိုတော့စောက်တန်းတန်းထင်နေပြကျွန်တော်တို့လည်းခက်ခဲအောင်မှာပဲခက်ခဲအောင်မှာညီကိုတို့ဘယ်လိုမြင်ကြလဲတော့မသိဘူးပြဆိုတော့လက်ရှိမှာကျွန်တော်တို့ဒီလာမယ့်ဒီအခုလက်ရှိအာဆင်နယ်တင်းနဲ့ပွဲတွေကကျွန်တော်ကဘော်ဒဟူးနေမှာပါတော့ကျွန်တော်ကစောက်တန်းတန်းထင်နေကျွန်တော်ကအိမ်ခွင့်မှာလက်ခံကစားမယ်ဆိုတော့စောက်တန်းကမနီဝူတနီကတော့မနီကအီဗီလာကိုရှုံးနေခဲ့တယ်အဲ့ဒါပြီးလို့ချင်းကျွန်တော်တို့ကအေဗာတန်ဝက်ဆန်ဝက်ဘရွန်ပြည်တိုင်းကျွန်တော်ကယူရိုပါလေးဖြစ်တဲ့စီမီလာနဲ့ဆိုစီတဲနဲ့ကစားမယ်ပြီးလို့ချင်းနျူကက်ဆယ်ပြီးလို့ဆိုစီတဲနဲ့နောက်တစ်ရပ်ပြီးလို့ချဲစီမန်စီးတီးဝက်ဆန်အိုက်တိုနင်းကဆက်နေချဲစီမန်စီးတီးဝက်ဆန်အိုက်တိုနင်းကဆက်နေတာဆိုတော့တော်တော်လေးတော့ဒါကျွန်တော်ကလည်းကျွန်တော်ပွဲချက်တွေလုံးဝကိုအမှတ်တွေရော့လို့မဖြစ်ဘူးအမှတ်တွေရော့ပြီးဆိုတော့နောက်ကတင်နေတော့ကြော်တက်သွားမှာဆိုတော့ဒီနေ့ပွဲတင်ရအဓိကအချက်တိကျွန်တော်အထင်ကနိပြပိတူဥရင်ကနာဆိုရှာရဲ့လူစားလေးမှုအမှားလို့တော့ထင်တယ်အဲ့ဒီအချက်ကပဲပြင်းပြင်းထန်ထန်ဖြစ်သွားတာပြဆိုတော့ဒါကျွန်တော်အမြင်ပေါ့နော်ဆိုတော့မာရှယ်ကိုရင်းကြီးမကောင်းဘူးလို့ပြောတာမဟုတ်ဘူးဗျာဒါပေမဲ့ကျွန်တော်တို့ကလက်ရှိရှင်ပြန်နေတဲ့ကလပ်တင်းရဲ့ခြေစွမ်းနဲ့ကျွန်တော်တို့ကလပ်တင်းကထဲ့မဲ့ကစားမရဲ့နေ့စဉ်နေ့ပြူခါနဲ့အံဝင်ခွင့်ကြချမကြဆိုတော့ကျွန်တော်ကကြည့်ရမှာပဲဆိုတော့ဘာပဲပြောဦးဒီကနာဆိုချာကလည်းနောက်ပိုင်းတွေမှာအမှားတွေများလာပြီဆိုတော့ပို့ပြီးတော့ပြင်ဆင်နိုင်မယ်လို့ပြောနေတယ်ဆိုတော့ဒါတွေကတော့ဒီနေ့မှကျွန်တော်ထင်ခဲ့တဲ့အကြောင်းအရာတွေကိုညီတို့ကိုသာတင်ဆက်ပေးကြတာပါမနီကအာဆင်နယ်တင်းနဲ့ပွဲစဉ်မှာကျွန်တော်ကလုံးဝမပြောမရှင်းဖြစ်နေဘူးတော်လေးကိုစိုးဝါခဲ့တဲ့နောက်ဆုံးနှစ်ပွဲမှာတက်မဲ့ဆိုတာတွေကလုံးဝကိုလက်ခံလို့မရဘူးဆိုတော့ဒီကိုနေတော့ဘလို့ထင်လဲဒီနေ့ကလပ်တင်းရဲ့ပွဲစဉ်တွေမှာဘာတွေမှားသွားကြလဲဘယ်သူမှားသွားလဲမှာမာရှယ်ကိုထည့်တာပဲမှားတာလားအူဒီဂနာဆိုချာပဲမှားတာလားမာရှယ်ကိုတိုင်မှားတာလားဒါမှမဟုတ်ကိုကလပ်တင်းရဲ့တသိန်းလုံးကိုကလုံးဝတန်ဖိုးပြောင်းနေကြတာလားဒါအကြောင်းလေးဒီကိုကွန်မန်ဒီမှာဝယ်အောင်မချက်ပေးသွားကြပါဆိုတော့ညီကောင်းကြားလိုက်မယ်လို့မျှော်လင့်ပါတယ်ဆိုတော့ဒါအေးရပြက်ဒါအေးပြက်ကြိုးတော့မနှက်ခဲ့ဘူးဗျာကျွန်တော်ကအမှန်တမ်းပြောချင်လုံးဝကိုသိရလက်ကိုလက်မခံချင်ဘူးဆိုတော့ဘလို့ညီထားပဲဖြစ်ဖြစ်ကျွန်တော်ကလပ်တင်းမှာအရင်ကြီးအစိုးရကြီးတော့မဟုတ်သေးပါဘူးဆိုတော့လက်ရှိမှာကျွန်တော်ကလာမယ့်နေ့မှာပို့ပြီးတော့အဆင်ပြေနိုင်အောင်လို့ကျွန်တော်တို့ကတော့ဒါကန်ရမှာပဲဆိုတော့ကြီးကျူအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ် Facebook မှာပဲဖြစ်ဖြစ် YouTube မှာပဲဖြစ်ဖြစ်ကြီးကျူအားပေးနေကြတဲ့ညီကိုတွေကိုတကယ်ကျေးဇူးတင်တာပါဆိုတော့ဘာပဲဖြစ်ဖြစ်ညီကိုတို့ဘလို့ထင်ကြလဲဒီနေ့ပွဲစဉ်မှာဘသူတွေကမှားသွားကြလဲဘယ်အကြောင်းအရာတွေကတကယ်ကိုအခုလိုမျိုးတည်ကြစေကြတာလဲဆိုတော့အကြောင်းတွေကို comment လေးမှာဝင်အောင်မှတ်ချက်ပေးသွားလိမ့်မယ်လို့ညွှန်လိုက်ပါတယ်ကြီးကျူအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်ဗျညနေမှာနောက်ဆုံးဗီဒီယိုတွေနဲ့ဆက်ပြီးတွေ့ကြပါမယ်နော်အားလုံးကိုကျေးဇူးပါဗျ